คุณหลอกเปียวจริงมันเนี่ยพิสพูชีดอกอะไรมาซาปีหัวเปียวไว้เราได้เลยผู้ปวดที่เอาวะเนาะซัวเปียวเลยบาเปียวเลยสุดหรอกนั่งไงยี่ดีงารุเนี่ยมันสายบูรุเปียวเลยตุลีฮาร์เลยตะเกียร์หัวเรียนพิษเตตุลีปะเนาะโอ้ဘာမှမဆိုင်ဟိုရင်းပေါ့တကယ်အဆွင့်ရောက်တယ်လို့ပြောချင်တာဖြစ်မှာပါအဲ့တော့ကျွန်တော်ကပြောချင်တယ်နော်ဘာလို့လဲဆိုတော့မြန်မာနိုင်ငံရဲ့သမိုင်းကိုပြန်ကြည့်မယ်ပေါ့နော်မြန်မာနိုင်ငံရဲ့သမိုင်းကိုပြန်ကြည့်မယ်ဆိုရင်နိုင်ငံရေးလောက်တော့မှန်ပါတယ်နိုင်ငံရေးအမှန်မှတော့တိုင်းပြည်သူပြည်မှနေကိုတိုင်းပြည်ရဲ့အကျိုးတိုင်းပြည်ရဲ့အကျိုးဆက်ပိုးတယ်ဆိုတော့ကောင်းတဲ့အလုပ်ပါပဲဒါပေမဲ့ကျွန်တော်ကဘလို့မြင်လဲဆိုတော့မြန်မာနိုင်ငံမှာဟိုရင်းပေါ့နော်မြန်မာနိုင်ငံမှာမဟုတ်ပါဘူးကျွန်တော်အခုလက်ရှိနေတာအမေရိကန်ဝါဘောမစ်ဆူရီပြည်နယ်မှာပါအဲ့တော့ကျွန်တော်ပြောချင်တာမြန်မာနိုင်ငံသမိုင်းမဲ့ကြည့်ကြည့်တခြားနိုင်ငံသမိုင်းမဲ့ကြည့်ကြည့်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့တိုင်းပြည်အကျိုးသက်ဖို့တယ်ဆိုပြီးတော့နိုင်ငံတော်ရဲ့ခေါင်းဆောင်လောက်တယ်သမတလောက်တယ်ပေါ့ဗျ။အဲ့တော့မြန်မာအဲ့တော့နီးစပ်ဆုံးမြန်မာနိုင်ငံအကြောင်းပဲကျွန်တော်ပြောမြန်မာနိုင်ငံထဲမှာဗျာ။ဟိုကျွန်တော်တို့တော့မမီပါဘူး။သူများပြောတဲ့ကြပါဘာလို့လဲဆိုပိုကျော်အောင်ဆန်းလောက်ကြံခံတရအခံရတဲ့အချိန်မှာလဲကျွန်တော်မမီပါဘူးကျွန်တော်ကမမီပါဘူးမမီတော့သိလဲမသိပါဘူးဒါပေမဲ့စာဖတ်ဘူးတာကြားဘူးတာပေါ့ဗျာပြောရမယ်ဆိုရင်ပိုကျော်အောင်ဆန်းဟာဒီဖက်စစ်နေချင်းအင်္ဂလိပ်တွေကိုဂျပန်တွေကိုလိညာခေါ်လာပြီးတော့စစ်တိုက်တယ်စစ်တိုက်တော့ဂျပန်တွေကဘူအောင်ဆန်းဘာပြောလဲဆိုအောင်ဆန်းကတော်တော်ကလင်ကကြစ်ကြတယ်လို့ပြောတယ်တဲ့။နောက်ပြီးတော့ကဲအဲ့ဒါပြီးပြန်တော့တစ်ခါဂျပန်တွေကိုပြန်တိုက်ပြန်အင်္ဂလိပ်တွေကိုတိုက်လို့ဟွာပေါ့လွတ်လပ်ရေးရပြီရော။အော်ဘူအောင်ဆန်းအင်္ဂလိပ်တွေကိုနေချယ်တွေကိုတိုက်လို့လွတ်လပ်ရေးရပြီထားလိုက်ပါတော့ပြီးတော့ဘူအောင်ဆန်းဘလောက်ထိအောင်သဆူရှိသွားလဲ။ဘာလဲဆိုတော့ကျွန်တော်သိသလောက်ပြောရမယ်နားလည်သလောက်ပြောရမယ်ကျွန်တော်အမြင်တဦးတယောက်ရဲ့အမြင်မှာအများအမြင်တော့ကျွန်တော်မပြောပါဘူး။ဘာလဲဆိုတော့မြန်မာနိုင်ငံထဲမှာကအခုမှမဟုတ်ဘူးဗျ။မြန်မာနိုင်ငံထဲမှာဟိုးဘယင်းနေခိကပါဗျာဟိုးအနော်ယထာမင်းခိတဲကတကယ်ဒူဇန်ကောင်းနေတကယ်ဟိုရင်းပေါ့လူတွေဆိုရင်လောက်ကြံသတ်ကြတာပဲလေအဲ့တော့ကျွန်တော်ကပြောချင်တာကဟိုမြန်မာနိုင်ငံအတွက်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အလုပ်တစ်ခုကိုလုပ်တယ်ဆိုတော့ပြောချင်တာကဟိုနိုင်ငံရေးအတွက်နိုင်ငံရေးလုပ်လို့နိုင်ငံရေးအောင်မြင်သွားတာတော့ဆန်းစုကြည်လက်ရှိကြည့်လိုက်လေကိုကျိုးစွန်ပြီးတော့လောက်နေတယ်ပဲတကယ်စမ်းကြတော့သူများကတခါတည်းဖမ်းပြီးတော့အချင်းချတာဘသူကသွားကယ်လဲဘသူမှသွားမကယ်ဘူးလေအဲ့တော့ကျွန်တော်ငငယ်အသက်20လောက်ကပေါ့ဗျာကျွန်တော်တို့အဲ့အသက်20ကျော်ကျော်လောက်ကပေါ့ကျွန်တော်တို့ဒေါ်လာမှာကရင်ဒေါ်လာရေးတဲ့မှာကျွန်တော်နေတော့ရဲဘော်တွေပေါ့ဗျာအရေးတော့ကြတယ်ရေးတော့ကြတော့ဘာပြောလဲဆိုငန်းကြီးတဲ့မင်းဖြစ်မင်းခံတော့တဲ့ပြောကြတာပေါ့ဗျာကျွန်တော်တို့ဗမာစကားပြောတတ်တဲ့သူတွေကကျွန်တော်တို့စုနေတာဗမာပြောစကားပြောတတ်တဲ့သူတွေကြိုင်းမယ်လေကရင်စကားပြောတတ်တဲ့သူကရင်စကားလည်းပြောတတ်တယ်ဗမာစကားလည်းပြောတတ်တယ်ပေါ့သူငန်းကြီးမင်းဖြစ်မင်းခံတဲ့အဲ့တော့ပြောချင်တာကဘာလဲဆိုတော့မြန်မာနိုင်ငံထဲမှာအခြေအနေကဘာလဲဆိုတော့ငန်းကြီးမင်းဖြစ်မင်းခံပဲဘာလဲဆိုတော့မြန်မာပြည်နိုင်ငံထဲမှာဗျာပွန်ဆန်းတော့လည်းလူများလောက်ကြံသတယ်ဂျွန်ဆန်းစုကြည်ကိုလည်းအခုလူများတွေကအကျဉ်းချလိုက်အကျဲကျုပ်ထားလိုက်နေအဲ့တော့ကျွန်တော်ပြောချင်တာတိုင်းပြည်အတွက်သေဖို့
နိုင်ငံရေးလှုပ်လို့ကို့အတွက်လည်းအကျိုးမရှိလူများအတွက်လည်းအကျိုးမရှိတခါတည်းဘသူများကမကြိုက်လို့ဖမ်းနေသူနဲ့ဟိုဒေါန်ဆန်းစုကြည်ကဘာလဲအင်္ဂလိပ်နဲ့ယူလို့ဘာဖြစ်တယ်ညာဖြစ်တယ်ပြောအဲ့တော့တခုတော့ရှိတာပေါ့ဗျာလောကမှာပတ်ဝန်းကျင်နေတယ်ဆိုတော့ဝေဖန်ခံရမယ်ဆိုတော့နားလည်ပါတယ်ဒါပေမဲ့ကျွန်တော်ပြောလို့ဆိုလို့ကျင်တာဗျာဘွန်ဆန်းတော့လည်းကိုယ်မြန်မာတွေအချင်းချင်းပဲလောက်ကြံတတ်တယ်အဲ့တော့နိုင်ငံရေးဆိုတာကျွန်တော်ကနိုင်ငံရေးမြန်မာနိုင်ငံမြန်မာနိုင်ငံသားတယောက်ဖြစ်တယ်ဆိုပြီးတော့ကျွန်တော်မြန်မာနိုင်ငံသားဖြစ်တယ်ဆိုပြီးတော့မြန်မာနိုင်ငံမှာမွေးရမှန်းနေဒါပေမဲ့ကျွန်တော်မြန်မာနိုင်ငံသားမပုံလေးမရှိဘူးကျွန်တော်ငငယ်တည်းကမရှိတယ်ထွက်လာတော့လဲကျွန်တော်ဘာကြီးစီကကျွန်တော်ဘာကြီးကဝါလောက်တယ်လေဗျရက်ွက်မှုလောက်တော့ကျွန်တော်ဘာကြီးကိုကျွန်တော်သွားပြောတယ်ဘာကြီးထောက်ခံစားရေးပေးပါလားလို့ကျွန်တော်ခရီးထွက်ချင်တယ်ဆိုတော့ဘာကြီးကလည်း तू ကလည်းကြည်ကြည်ပြီးပြီးပဲရေးပေးလိုက်ပါတယ်ထောက်ခံစားလေးရေးပေးလိုက်တော့ကျွန်တော်ဖတ်ကြည့်လိုက်တယ်ဟောအေးတော်လို့ထောက်ခံစားနေပဲကျွန်တော်ထွက်လာတာပဲအဲ့ဒီကနေပြီးထွက်လာတဲ့နေ့နိုင်ငံခြားထိုင်းနယ်ဇာရောက်လာတယ်ဗောဗျာပြောရမယ်ဆိုရင်တော့အတူတူပြောရင်ဒါပေမဲ့ကြီးရင်တော်လိုင်းကြီးထဲမှာကျွန်တော်လှုပ်တယ်ကြီးလိုက်ပြီလေဗျာကြီးရင်တော်လိုင်းကြီးထဲမှာကျွန်တော်လှုပ်တယ်ကြီးရင်တော်လိုင်းကြီးထဲမှာကျွန်တော်တော်လိုင်းကြီးလှုပ်တဲ့အခါမှာလည်းကြီးလိုက်ပါဘာဖြစ်လဲဆိုကိုချင်းချင်းနေပဲပြန်ပြီးတော့ပြန်တိုက်ပြန်တက်နေဘာလို့မှလဲနိုင်ငံရေးเนาะအဲ့ဒါပြောကိုချင်းချင်းနေပဲသမင်းတို့ရဲ့စာမြန်မာစစ်စိုးရနဲ့ပြန်ပေါင်းပြန်တိုက်ဘာလို့မှလဲကျွန်တော်ပြောချင်တာကเนาะအဲ့ဒါကြောင့်ကျွန်တော်ပြောချင်တာပြောရဲတကယ်ညံမရှိအကြံမရှိတဲ့ကောင်တွေပဲလှုပ်အဲ့ဒီမှာအတူကျုပ်ပဲကျွန်တော်ပြောပါမယ် KNU ဒေါ်လာရေးမှာဆိုတော့နှစ်ချမ်းကွဲတာအခုမှမဟုတ်ဘူးဗျာဘိုလင်းအဲဘိုလင်းတင်ခင်မှာတစ်ခါကွဲတယ်ပြီးတဲ့နေ့ဟိုမှာတစ်ခါကွဲတယ်ဘဒုဆန်လင်းခင်မှာတစ်ခါကွဲတယ်ပြီးတော့ DKBA တစ်ခါကွဲတယ်ပြီးတဲ့နေ့ဘူတီမောင်ပြန်သွားတယ်ဘူတီမောင်ပြန်သွားတော့ဘူတီမောင်ရဲ့သမက်ကိုလာပြစ်တာကျွန်တော်နေတဲ့နေရာမှာပဲပြစ်တာပဲအချင်းချင်းနဲ့ပြကြခါကြအဲ့ဒီနာမှာပဲကျွန်တော်ရှိတယ်ကျွန်တော်အဲ့တော့စဉ်းစားတယ်ကိုချင်းချင်းတော့ဘယ်တော့မှပြစ်မှာလည်းမဟုတ်ဘူးတိုက်မှာလည်းမဟုတ်ဘူးပေါ့နော်အဲ့တော့ကြောင့်ကျွန်တော်ပြောချင်တာနိုင်ငံရေးလှုပ်တယ်ဆိုတာမလဲဆိုတော့တခြားသူမကြောက်ရဘူးဗျကိုထဲကလူကိုပြန်ကြောက်နေရတာအဲ့တော့ကျွန်တော်ဆိုလိုချင်တာကဗျာရှင်းရှင်းလေးပါပဲနိုင်ငံရေးလည်းမကျွန်တော်စိတ်ဝင်စားတော့လူမျိုးရေးလည်းကျွန်တော်စိတ်ဝင်စားဘာလို့လဲဆိုတော့အဲ့တော့ကျွန်တော်ကခရီးယန်ဘာသာကိုကိုယ်တော့ခရီးယန်ဘာသာအကြောင်းနဲ့ပဲကျွန်တော်ပြောပါမယ်။ကမ္ဘာမြေကြီးတစ်ခုလုံးအိုဆိုးရတော့လေတဲ့အသက်ဆုံးတော့လေဘယ်အကျိုးရှိသနည်းလို့ပြောတယ်နော်။အဲ့တော့ကျွန်တော်တို့လောကကြီးအတွက်အသက်ဆုံးအသက်ကိုဆုံးအဆွန့်ပေးလိုက်တဲ့အသက်ကိုဆွန့်လို့အသက်ကိုဆွန့်ပြီးတော့ကျွန်တော်တို့လောက်ခဲ့တော့လေဘာအကျိုးရှိသလဲဘယ်သူအတွက်အကျိုးအများရှိသလဲ။ပေါ်ဆန်းသေးသွားတယ်လွတ်လပ်ရေးဖခင်ကြီးဆိုပြီးတော့သူများတွေကကြောက်ရွံ့ကြီးလှုပ်ပြီးတော့တင်နေမြန်မာနိုင်ငံထဲမှာအေးချမ်းလို့လားဒီနေ့ချီအောင်ဒီနေ့ဒီအထီအောင်ပေါ်ဆန်းတီထောင်သွားတဲ့စစ်တပ်အဲ့ဒီစစ်တပ်ကနေပြီးတော့ပဲပြည်သူတွေနှိပ်စက်နေတာပဲမဟုတ်ဘူးလားအဲ့တော့ကျွန်တော်ပြောချင်တာကဗျာဟိုတွင်ပေါ့မြန်မာနိုင်ငံထဲမှာပြောရမယ်ဆိုရင်ညာကိုအချင်းချင်းတွေပဲကိုကြံသတ်နေကြတာအခုလက်သဖြတ်နေကြတာပဲအဲ့တော့ကျွန်တော်တော့ရှင်းရှင်းလေးပါနိုင်ငံရေးလှုပ်လို့လဲကျွန်တော်နိုင်ငံရေးလှုပ်လို့လဲကျွန်တော်ထမင်းငတ်နေလို့ဘယ်သူမှလာမကြည့်ဘူးအဲ့ဒါပြောကျွန်တော်တို့ကိုယ်တိုင်ပဲရှေ့တန်းမှာမြန်မာအစစ်ဆိုးရနဲ့တိုက်တယ်တော်တဲ့တောင်ထဲမှာတစ်ခါလေတိုက်ပွဲဖြစ်လို့နောက်ကထမင်းလာမပို့ရေးလို့မပို့ရလို့မစားရတဲ့အချိန်တွေအများကြီးရှိတယ်ဘယ်သူကသနာပါတယ်လို့လာပြောဘူးလို့လေနော်ဘသူကသနာပါတယ်မအေးရဘူးသုံးလလုံးလုံးမအေးရဘူးလေအဲ့တော့ဘသူကသနာပါတယ်ဆိုပြီးတော့လာပြီးတော့ကျွန်တော်တို့ပြန်လာတယ်ဘသူကလာပြီးတော့သနာပါတယ်ဆိုတဲ့စကားတစ်ခွန်းပြောဘူးလေဘသူကမပြောဘူးဘာမှအတိတ်ပဲမရှိဘူးလူမအလောက်ပဲလောက်နေတာနော်မြန်မာနိုင်ငံထဲမှာနိုင်ငံရေးလောက်ရလေဘာမှအတိတ်ပဲမရှိဘူး
ခုလဲစောင့်ကြည့်ပါလေခင်ဗျားတို့ဘလောက်ကြီးပဲတိုက်နေနေဘလောက်ကြီးပဲလှုပ်နေနေဟိုမြန်မာနိုင်ငံကလည်းမြန်မာနိုင်ငံမမောက်ပါဘူးနိုင်ငံတကာပါအေဂျင့်ဘူဆိုတာအလားလာမရှိတော့ဘူးပေါ့နော်ဘာလို့လဲဆိုတော့မြန်မာနိုင်ငံထဲမှာကျွန်တော်ငယ်ငယ်ကနေတယ်ဆယ်ပြား၅ပြားခေပြား၁၀ပြား၅ပြားကိုတန်ဖိုးရှိတဲ့ခေအခုဆယ်ပြား၅ပြားပျောက်သွားပြီဆယ်ပြား၅ပြားကနေပြောတကြက်တန်ပျောက်သွားပြီငါးကြက်တန်ပျောက်သွားပြီအဲ့တော့ကပဘောမှာကြည့်လိုက်ကျွန်တော်အမေရိကန်မှာရောက်ခါစားရတယ်အမေရိကန်မှာလည်းကျွန်တော်ရောက်ခါစားရဆိုရင်ဗျာလောကတလားလုံးလုံးမှာဟောပဲရအဲတပတ်လုံးတနားကြီးလုံးမှာ9ဒေါ်လာပဲရတယ်အခုကတနားကြီးကိုဒေါ်လာ20ရတယ်ဗျာအိမ်ခန်းကကတခါတည်းတက်လိုက်တာခေါင်တက်သွားရောလောကတက်တယ်လောကတို့ပြီးတယ်အိမ်ခန်းကတွေတက်တယ်ကုန်စည်နှုန်းတွေတက်လာတယ်ဘာထူးလို့လဲအဲ့တော့နိုင်ငံရေးဆိုတာလေဘယ်တော့မှနိုင်ငံရေးကလည်းတိုးတက်လာနိုင်ငံရေးကတိုးတက်လာတာလည်းမဟုတ်ဘူးအားလုံးကဆုပ်ယုပ်လာတာပဲဘာလို့လဲဆိုတော့ကျွန်တော်တို့ခရစ်ယာန်ဘာသာရေးအမည်ရှုထောင်မှာပြန်ကြည့်မယ်ဆိုရင်ကဘာကြီးကကြာလာလေဆုပ်ယုပ်လာလေပဲလို့ပြောပြီးသားเนาะအဲ့တော့ကျွန်တော်ဘာသာရေးအမည်နဲ့ကြည့်မယ်ဆိုရင်လည်းရှေ့ဆက်ကဘာမြေကြီးဟာကောင်းလာဖို့အလားအလာမရှိတော့ဘူးလူမျိုးတစ်မျိုးနဲ့တစ်မျိုးရန်တိုက်ကြမယ်တအိမ်ထဲနေပြီးတော့ရန်ဖြစ်ကြမယ်ဗျအများကြီးပဲဒါတွေကကျမ်းစာထဲမှာရှိပြီးကျွန်တော်တို့ခရစ်ယာန်ဘာသာတရားရဲ့ကျမ်းစာထဲမှာလည်းရှိပြီးသားเนาะအဲ့တော့ကျွန်တော်ပြောချင်တာကဗျနိုင်ငံရေးလှုပ်လို့လည်းဘာမှအတိတ်ပဲမရှိဘူးနိုင်ငံရေးလှုပ်ရင်လည်းမြန်မာနိုင်ငံသားတွေဟာဘာလဲဆိုတော့ကိုယ်နိုင်ငံသားအချင်းချင်းသတ်ကြဖြတ်ကြပဲကိုယ်အချင်းချင်းမသတ်တာလေဘုံဆန်းတော့လည်းဘယ်သူသတ်တာလဲဗမာတွေအချင်းချင်းမသတ်တာပဲအဲ့အဲ့တော့ပြောကရင်ဒေါ်လာကြီးထဲမှာလဲကရင်ဒေါ်လာကြီးကောင်းဆောင်စောပတ်ဦးကြီးတဲ့စောပတ်ဦးကြီးကိုဒီစောပတ်ဦးကြီးကိုလူများတွေပြောတာတော့ဗမာဆိုးရဗမာစစ်တပ်ကစတယ်တဲ့ဒါပေမဲ့ကျွန်တော်ပြောချင်တာအဲ့ဒီမှာလဲဘိုးအဲ့ဒီမှာပေါ့ဗျစောပတ်ဦးကြီးရှိတဲ့နေရာကိုလိုက်လံပြတဲ့သူကကရင်မေအလဲဆိုကရင်နေအချင်းချင်းလဲဘယ်လိုပြောမလဲဆိုတော့လက်ဟိုတင်းပေါ့ဗျာငွေမျက်နှာကြည့်တယ်ပစ္စည်းဥစ္စာမျက်နှာကြည့်တယ်ပေါ့ဗျာဟိုဘယ်လိုပြောမလဲကိုတိုင်းပြည်ကောင်းစားဖို့အတွက်မကြည့်ဘူးပေါ့ဗျာအဘယ်မှာရှိလဲပေါ့လိုက်ပြလို့ရှိရင်ဗာပေးမယ်ညာပေးမယ်ဆိုလိုက်ပြတော့စောပေါ့ဦးကြီးရှိတဲ့နေရာသွားပြတော့သူမြန်မာစစ်တပ်ကဖမ်းပြီးတော့တပ်လိုက်ဘာမှဘာထူးလို့လဲနော်ပြန်ကြည့်မယ်ဆိုရင်ကဘာမြကြီးကဘယ်တော့မှလည်းကောင်းမှာမဟုတ်ဘူးနိုင်ငံရေးလှုပ်လို့ဆိုပြီးတော့သေသွားတော့လည်းဘသူကလာပြီးတော့အဲ့ဒီကိုယ့်ရဲ့အလောင်းကိုဘသူအိမ်မှာဝင်နေဟိုခေါ်ပြီးယူပြီးတော့စိတ်စိန်ထားတာတွေ့လို့လေတနေ့သေသွားခွေးတကောင်လောက်မှတန်ဖို့မရှိဘူးအဲ့တော့ကျွန်တော်ပြောမယ်ကျွန်တော်အမေရိကန်မှာနေတော့ကျွန်တော်အလောက်သွားတဲ့အချိန်မှာကားလမ်းပေါ်မှာတောက်ခွေးပေါ့ဗျာတော့ခွေးတကောင်ကားတိုက်လို့သေးတယ်ကျွန်တော်အိမ်ဟိုသူငယ်ချင်းတွေပြန်လာပြောပြတော့ဟာမင်းဘာလို့မယူလာလဲယူလာရင်ကွာမင်းငါကားစီဖို့ပေးတာပေါ့ပြောတယ်အဲ့တော့ကျွန်တော်ပြောမယ်ဘူဂျုံကြီးဖြစ်လို့ပေါ့ဗျာဟိုထားလိုက်ပါနေချဲနေပဲစစ်တိုက်ပဲထားလိုက်ပါသေသွားရင်လေဟာဘူငါတို့ရဲ့ဘူဂျုံကြီးကွာဆိုပြီးတော့ဘယ်သူမှအဲ့ဒီအလောင်းကောင်ကိုယူပြီးတော့လေအိမ်ပေါ်မှာစိတ်စိန်ပြီးတော့မထားဘူးဗျာသိញိုင်းမှာပဲသွားပို့လိုက်တယ်အဲ့တော့ကျွန်တော်ပြောချင်တာလူတယောက်စီရင်နာမည်ပဲကြည်ကြည်နာမည်ပဲမကြည်ကြည်ခွေးတကောင်လောက်တန်ဖို့မရှိဘူးလို့ပဲကျွန်တော်ပြောချင်တယ်နော်ခွေးတောင်မှအိမ်ခွေးမဟုတ်ဘူးတောခွေးတကောင်လောက်တောင်တန်ဖို့မရှိဘူးလို့ကျွန်တော်ပြောချင်တယ်နော်မဖြစ်လို့လဲဆိုတော့လူတွေရဲ့အမြင်ကကျွန်တော်အမြင်နဲ့မတူဘူးလူတယောက်စီသွားပြီဆိုရင်ဘာမှတန်ဖို့မရှိဘူးဘယ်သူမှတန်ဖို့မထားဘူးပေါ့နော်ဆိုလိုချင်တာကဘိုးချုပ်အောင်ဆန်းသေးသွားတယ်ဘသူကဟိုဆိုသွားပြီးတော့အိမ်ပေါ်မှာတင်ပြီးတော့ဂါရဝပြုတ်နေလို့လေဘသူမှဂါရဝပြုတ်မနေဘူးဘသူကမှလည်းအလေးဟိုရင်းလုံးမနေဘူးအဲ့တော့ဟိုရင်းပေါ်ပြန်ဘိုးချုပ်အောင်ဆန်းရဲ့ကြောက်ရွံ့ကြီးကိုသွားပြီးတော့ကြောက်ရွံ့ကြီးတွေအမျိုးတကာဟိုလမ်းဆောင်လမ်းကွာတွေမှာဘိုးချုပ်အောင်ဆန်းရဲ့အမတ်တရားဆိုကြောက်ရွံ့ပဲသွားပြီးတော့အလေးပြုတ်ဘုံဆန်းနဲ့ဘာဆိုင်လို့လဲဘုံဆန်းသေးနေတာတခြားနေရာမှာသူအယုတ်အလောင်းတောင်းမှမဟုတ်တာအဲ့တော့ပြောချင်တာဗျရောင်နေနေရာနဲ့စေးလိမ့်နေနေရာနဲ့တခြားစီပဲလှုပ်နေကြတဲ့လူတွေက
အဲ့တော့ဒါပေမဲ့ကျွန်တော်ပြောရင်တော့သူများတွေကျွန်တော်ဝိုင်းဆဲကြလိမ့်မယ်အဲ့တော့ကျွန်တော်အမြင်ကတော့ဘာမှအတိတ်ပဲမရှိဘူးဟိုလောကအတွက် assessment လိုက်လဲဘာမှအတိတ်ပဲမရှိဘူးအေးတခုရှိတယ်ကျွန်တော်ကတော့ဘလို့နားလည်လဲဆိုတော့ဒီမြန်မာနိုင်ငံထဲမှာဆစ်ဖြစ်တယ်နေလို့မရဘူးပေါ့ဗျာကျွန်တော်မှနားရှိတယ်မျက်စိရှိတယ်နားစွန့်မယ်မျက်စိနဲ့ကြည့်မယ်နေလို့မရရင်တိုင်းတစ်ပတ်ထွက်သွားမယ်တိုင်းတစ်ပတ်မှာသူများကြွန်ခံပြီးတော့အေးစေးစေးနေရတယ်ဟိုဘယ်လိုပြောမလဲဗျာလုံခြုံမှုရှိသေးတယ်မြန်မာနိုင်ငံထဲမှာလုံခြုံမှုမှမရှိတော့တာเนาะအဲ့တော့ကျွန်တော်ဗာပြောချင်လဲဆိုတော့မြန်မာနိုင်ငံထဲမှာနိုင်ငံရေးလဲလောက်ဖို့မစင်စားဘူးလူမျိုးရေးလဲမစင်စားဘူးကျွန်တော်တည်သွားရင်ခွေးတကောင်လောက်တန်ဖို့မရှိဘူးအဲ့တော့ပြောခွေးတကောင်ကတိုက်လို့စီလို့ရှိရင်ဝယ်စားတယ်သူဟိုရင်မယူမရှာလို့ကိုယ်ကဖြည့်ပြီးတော့ရောင်းစားရင်တော့မှဝယ်စားတယ်သူရှိသေးတယ်လူတယောက်စီသွားရင်လေအဲ့ဒီခွေးတကောင်လောက်တန်ဖို့မရှိတာကြီးကတော်တော်လူဘဝကအောက်တန်းကြဆုံးပဲเนาะအဲ့ဒါကိုပဲကျွန်တော်ပြောခြင်း ਨੇ လူတယောက်ဟာစီသွားပြီဆိုခွေးတကောင်လောက်တန်ဖို့မရှိဘူးခွေးတကောင်ကကားတိုက်လို့ပဲသေးသေးဘာလို့ပဲဟိုတင်သူမဲရိုက်စားလို့ပဲသေးသေးသေရင်စားတယ်သူရှိသေးတယ်သွားပြီးယူမဲ့သူရှိသေးတယ်လူတယောက်သေးရင်လေဘသူကမှအိမ်ပေါ်မှာခုနှစ်တပတ်ပြည့်အောင်မထားဘူးဗျเนาะအဲ့ဒါပဲကျွန်တော်ပြောချင်ပါတယ်ဟိုစားပြီးဟောပြောတဲ့ကောင်เนี่ยစားပဲစားတာတတ်တာပညာမှမတတ်တာအတွေးခေါ်အုံနောက်မှမရှိသေးသူတို့အုံနောက်ကချီအုံနောက်ပဲနော်နိုင်ငံရေးဆိုတာမြန်မာနိုင်ငံထဲမှာကျွန်တော်သိတဲ့လောက်ပြောရရင်တော့ဗျာမြန်မာနိုင်ငံထဲမှာဟိုမြန်မာတွေအချင်းချင်းပဲတတ်နေကြတာဖြတ်နေကြတာပဲတိုင်းတစ်ပါးကလာပြီးစစ်ကျူးကျော်လို့တိုက်နေတာမှမဟုတ်တော့ကိုယ်မြန်မာတွေအချင်းချင်းတရီတဲ့သောက်တို့တို့ရဲစားနေပြီးတော့တိုက်နေကြတဲ့ကောင်လေးဟိုဘယ်လိုပြောမလဲဆိုတော့စစ်တိုက်တယ်ဆိုတာကျွန်တော်ဘယ်လိုနားလည်ထားလဲဆိုတော့မနာလို့လို့တိုက်ကြတယ်တဲ့နဲ့တရားမနာလို့လွတ်တိုက်နေကြတာပဲရှိတယ်ပဲဘာမှအတိတ်ပဲတော့မရှိဘူးအခုဟိုမင်းအွန်လိုင်းမင်းအွန်လိုင်းလဲကျွန်တော်ကတော့ဘယ်လိုပြောမလဲဆိုတော့မင်းအွန်လိုင်းလက်တိုက်စရာလည်းမလိုဘူးစားစရာလည်းမလိုဘူးသူကသူအချိန်တန်ဖေးသွားလိမ့်မယ်အဲ့ဒါကျွန်တော်ရဲ့အမြင်ပေါ့နော်သူများရဲ့အမြင်တော့မသိဘူးတိုက်စရာမလိုဘူးစားစရာမလိုဘူးသူကသူဖေးသွားလိမ့်မယ်အခုဆိုမလိုချင်ဘူးအဲ့တော့ကျွန်တော်ကဖြစ်နိုင်ရင်ပေါ့ဗျာလူသူမရောက်တဲ့တောတောင်ထဲမှာဖြစ်နေရင်ကျွန်တော်ခရိယန်ဘာသာဖြစ်နေလို့ခရိယန်ဘာသာမဟုတ်ရင်ကျွန်တော်တောထဲမှာထွက်ရသေးလောက်နေမယ်။ဘာလဲဆိုတော့နိုင်ပါအေးနဲ့သဘာဝရဲ့ကြီးငယ်ကလေးတွေရဲ့အော်ဇံနဲ့ဒီလိုပဲနေခြင်းနဲ့ဘာနိုင်ငံရေးမှလည်းစိတ်မစားဘူးဘာလူမျိုးရေးမှလည်းစိတ်မစားဘူးလောကကြီးမှာချမ်းသာဖို့လည်းမလိုချမ်းသာကျွန်တော်ဖို့ဆိုရင်ယာရီမီရီချမ်းနေအများကြီးပိုင်တာပဲသူသေးသွားဘာမှမပါဘူးဘယ်သူကမထင်ပေးလိုက်ဘူးနော်သိသွားတယ်ဒီလိုပဲမြုပ်လိုက်တာပဲအဲ့တော့ကျွန်တော်ကပြောချင်တာလောကကြီးမှာဘေးအရာမဆိုကျွန်တော်တို့ကအလကားပဲချီတော့ပဲနော်မစင်းပဲဘာမှအနွားချီလောက်တော့မှလူဘဝကသေချာတန်ဖိုးမရှိဘူးသေချာစဉ်းစားရင်လူကလေနွားချီလောက်တော့တန်ဖိုးမရှိဘူးကျွန်တော်ပြောချင်တယ်နော်နွားချီကသစ်ပင်တွေအတွက်မြူဩဇာအတွက်သုံးဝင်သေးတယ်လူကနွားကြီးလောက်တောင်တန်ဖိုးမရှိတဲ့အတွက်ကြောင့်ကျွန်တော်လူလောကလူအတိုင်းဝိုင်းထဲမှာလုံးဝမနေချင်ဘူးเนาะဘာဖြစ်လို့လဲဆိုတော့တော်တဲ့တောင်ထဲမှာလူသူမရောက်တဲ့နေရာမှာကွာသူနာရစ်ပါအေးနဲ့เนาะတဘာဝရဲ့ကြီးငယ်ကလေးတွေအော်သံတဘာဝရဲ့ရှုခင်းလေးတွေနဲ့ဒီလိုပဲပြောအတယောက်တည်းအေးအေးစစ်စစ်ဘဝကိုဖျက်ဆီးနေတယ်ဘယ်တော့မှနိုင်ငံရေးလည်းမစိတ်ဝင်စားဘူးလူမျိုးရေးလည်းစိတ်ဝင်စားဘူးလူမျိုးရေးလည်းစိတ်ဝင်စားဘာဖြစ်လို့လဲဆိုတော့လူမျိုးရေးဆိုတာလည်းကျွန်တော်ကုညီစိတ်မလို့တတ်နိုင်သလောက်ကတော့ကုညီခဲ့ပြုပါတယ်ဘယ်သူကမှလာပြီးတော့ဒီနေ့ချီအောင်ပေါ့ဗျာအခုနေကောင်းလားလို့ဘယ်သူမှလာမမေးဘူးဦးလေးနေကောင်းလားလို့ဘယ်သူမှလာမမေးဘူးကျွန်တော်အဲ့တော့ပြောကျွန်တော်အမျိုးတွေကမှအစားပေါ့ကျွန်တော်ညီကိုမောင်နှမတွေကမှအစားအကိုနေကောင်းလားငါမောင်နေကောင်းလားဘယ်သူမှလာမမေးဘူးလေဘာလို့မှလဲဘာမှဇန်ရောစင်ထားမနေဘူးတန်ရောစင်ဆိုတာထားနေရင်လေလောကကြီးမှာဘာနဲ့တူလဲဆိုတော့
ဝင်တော့ဝင်ဖို့ကြီးတစ်ခုပဲတန်ရောစင်းဆိုဘေးရမှကျွန်တော်တန်ရောစင်းမတာတော့အဲ့တော့ကျွန်တော်အလွယ်ကူဆုံးပြောမယ်ဗျာရေခဲတုံးကိုစုပ်ကိုက်ထားလိုက်တာရေခဲတုံးကတော့ကင်ကစားတော့အေးတယ်လို့ထင်လိုက်ရတာစုပ်ကိုက်မှများလာတဲ့ခါကျတော့ကြာလာတော့နာကျင်တယ်ဗျာဘေးရမှအကြာကြီးစုပ်ကိုက်ထားလို့မရအောင်ထိုနည်းတူပဲကျိုးကိုလည်းကိုကတစ်ဖက်ကတော့လွတ်လိုက်ပြီဆိုရင်ကို့ကိုအဲ့ဒီကျိုးကဘာကိုကစုပ်ကိုက်ထားတယ်ဘာမှအတိတ်ပဲမရှိဘူးဘေးရမှတန်ရောစင်မထားဘူးကျွန်တော်လောကကြီးမှာတန်ရောစင်မထားခြင်းဘယ်ရမှာเนาะဖြစ်နိုင်ရကွာဆိုအေးအေးစစ်စစ်နာအေးပါအေးတော်တဲ့တောင်ထဲမှာလူသူမရောက်တဲ့နေရာမှာလေနာအေးပါအေးသဘာဝရဲ့ချင်းငယ်ကလေးတွေမြည်တဲ့တွန်းဆန်းနေပဲအဲ့လိုပဲဘွားကြီးကိုဖြတ်သန်းခြင်းတယ်ဘယ်သူနဲ့မှလည်းမပတ်သက်ခြင်းဘယ်သူနဲ့မှလည်းစကားမပြောခြင်းဘယ်သူနဲ့မှလည်းဟိုမဆက်ဆက်ခြင်းဘောပဲရှေ့လွန်းလို့ပါအာယုံနောက်တယ်မျက်စိနောက်တယ်နိုင်ငံရေးလှုပ်လို့လဲကျွန်တော်အဲ့ဒါပြောနိုင်ငံရေးလှုပ်ခဲ့ဘူးပါတယ်ကျွန်တော်လဲတော်တယ်မှာတော့ခေါ်ပြီးတော့မြန်မာစစ်ဆိုးရမကြိုက်လို့ဥနေဝင်ခိကကျွန်တော်တို့လက်နက်ကန်အစွဲကန်တော်လိုင်းရေးလှုပ်ခဲ့တယ်ဖနတ်တရံမရှိဘူးဝယ်မစည်းနိုင်ဘူးနော်ဆက်လက်တလေဝယ်သောက်ခြင်းနဲ့မသောက်နိုင်ဘူးနော်အဲ့ဒါဒီကြည့်လိုက်ဒီလောက်ထိအောင်ဘဝရေးပေးဆက်ခဲ့တာတော့မှဘယ်သူမှအကောင်းမမြင်ဘူးကိုချင်းချင်းတော့မှကိုအလောက်ကြံခံရတယ်အားကျွန်တော်ပြန်သွားတဲ့သူတွေနဲ့ကိုနေကတစ်ချိန်တော့တိုးရဲစားလာတာလေဘုထင်မောင်ပြန်သွားတယ်ဗျာဘုထင်မောင်ငင်းငင်းကြီးပြန်လောက်သွားတော့ကျွန်တော်ဘာပြောကြလဲဆိုတော့အိမ်ထီအောင်လာပြောတာနော်မင်းကဘုထင်မောင်ရဲ့တင်းပေါ်ထောက်လန်းကြီးတို့မြေလုံးတို့ပေါ့ဗျာဒီလိုမျိုးပြောခံရတယ်ဗျာဘာလောက်မှလဲကျွန်တော်ပြောချင်တာခင်ဗျားတို့ပြောနေတဲ့နိုင်ငံရေးဆိုတာကျွန်တော်တို့လောက်တဲ့နော်တော့အဲ့ဒီမှာစာရေးဆရာဦးမင်းညိုဆိုတာဟိုသူပြောတဲ့စကားတွေကျွန်တော်တစ်ခါလေကြာရည်စည်ရတောင်ဖြစ်တယ်။နော်ဟိုသူဂျပန်မှာရောက်တာဟိုဒီပေါ့ဟိုအချိုရေဝယ်တာဆက်နဲ့ဝယ်တာတို့အချိုရေဝယ်တာဟိုလက်ဖက်ရေဝယ်တာမှစဆက်နဲ့ဝယ်တာဒါသူတိုးတက်တဲ့နိုင်ငံတွေမှာလောက်တာလေမြန်မာနိုင်ငံလည်းအဲ့လိုမျိုးလှုပ်ချင်လှုပ်လို့ရတာပဲအဲ့ဒါတလုံးမှာဘလောက်မှမရှိပါဘူးဒေါ်လာ1500လောက်ပဲရှိတာပဲဘာမှမှမရှိတာတန်ဖိုးမှမရှိတာစဉ်းစားကြည့်ပါတကယ်ဟိုတိုးခေါင်ခေါင်ကကောင်ကဟိုဘယ်လိုပြောမလဲဆိုတော့တိုးခေါင်ခေါင်ကကောင်ကမြို့ပေါ်ရောက်တဲ့ခါကျတော့ဗျာအဲ့ဒါပြောဟိုရင်ညစ်ပါတယ်လို့တော့မပြောဘူးအဲ့ဒါကျွန်တော်စငယ်ချင်းပေါ့ဗျာဘယ်သူဘယ်ဝါတော့မပြောဘူးတခါမှဘန်ကောက်မရောက်ဘူးတဲ့ဘန်ကောက်မရောက်ဘူးဘန်ကောက်ရောက်တော့သူအင်သာတက်တယ်အင်သာတက်တော့ဟာသူကခလုတ်နေချာမှမသိတဲ့ခါကျတော့ဟာဘယ်လိုလုပ်ရမှလည်းမသိဘူးပေါ့နော်တခါတည်းမယွံ့မရှာသူမစင်နေကိုသူလက်နဲ့သူခြေတယ်တဲ့ခြေတော့အဲ့ဒါရင်းနဲ့လောင်းနေမကြဘူးတဲ့နော်အဲ့တော့တောသားဟာတောသားပဲတောသားအမြင်ပဲမြင်နေဗျတောသားလိုပဲတွေးတယ်နော်အဲ့တော့စာရေးဆရာတရားအဲ့ဒီမှာဦးမင်းညိုနော်စာရေးဆရာဟိုရေတရားဟောပြောဝဲမှာသူကနိုင်ငံရေးမလုပ်တဲ့သူကပါဖြစ်ကျွန်တော်ပြောမယ်နိုင်ငံရေးလုပ်လို့ဆိုပြီးတော့လဲထမင်းငတ်တဲ့ချိန်မှာဘယ်သူဘယ်သတောင်းစားမှလာမကြွေးဘူးနော်ကိုဖနက်စည်းစရာမရှိတော့လဲဘယ်သူမှလာမပေးဘူးဟိုမှာမိုးရွာလို့မိုးရွာကြီးထဲမှာတခါတည်းနေရတယ်ဘယ်သတောင်းစားမှလာပြီးတော့နော်မူကလေးတစ်ချေခြုံဖို့ဆိုမပေးပါဘူးလုံမနေနိုင်ပါဘူးလုတ်ခဲ့ပြီးပါပြီမိုက်ခဲ့ပြီးပါပြီ23နှစ်လုံးလုံးဒေါ်လာရေးလုတ်ခဲ့ဖို့ပါတယ်နိုင်ငံရေးလုတ်ခဲ့ဖို့ပါတယ်ဘာအဓိပ္ပာယ်မှမရှိပါဘူးတနေ့ကိုယ်ဝယ်လူများလုတ်ကြံသားတဖို့ပဲစဉ်းစားနေကြတာပါအဲ့ဒါပြောဘုထင်မောင်ပြန်သွားတော့ကျွန်တော်ဟာဘုထင်မောင်ရဲ့ထောက်လန်းရေးဘုထင်မောင်ကပြန်လွတ်လိုက်တာဘုထင်မောင်ရဲ့မျက်လုံးလို့ကျွန်တော်ပြောခံရဖို့ပါတယ်အဲ့တော့ကျွန်တော်ပြောချင်တာနော်နိုင်ငံရေးလှုပ်လို့လည်းဘသူကမှကိုယ်အကောင်ကျိုးမပေးဘူးကိုယ်ချင်းချင်းတွေပဲတနေ့လှုပ်ကြံပြန်စတာပဲဘောင်ဆန်းတော့လည်းကိုယ်ချင်းချင်းတွေမြန်မာတွေအချင်းချင်းပဲစတာပဲလာပြီးတော့ခင်ဗျားတို့ကြုတ်ရှိမှာ online facebook ဘဝနေပြီးတော့လူချင်းမတွေ့ရဘူးဆိုပြီးတော့ရှောက်မခေါ်ပါနဲ့ရှောက်ပြောမနေပါနဲ့နော်အဲ့တော့ပြောချင်တာဗမာတွေအချင်းချင်းစတယ်ကရင်တွေချင်းချင်းစတယ်ကြုတ်လည်းမပါခြင်းဘူးပြီးဝင်လည်းမပြောခြင်းဘူးနော်တကယ်စာမတပြီးမခတာဟိုအုံနောက်မရှိတဲ့ကောင်တွေပဲလှုပ်အဲ့တော့ကျုပ်ကတော့ဟိုရင်ဘာသာရေးအမြင်နဲ့ပဲပြောမယ်ဆိုရင်ဗျာလောကအတွက် assessment လိုက်အသက်ကိုပေးလိုက်တော့လဲဘာအကျိုးရှိတယ်လဲဘာအကျိုးမှမရှိဘူးနော်အဲ့တော့ကျွန်တော်ဘာသာရေးအမြင်နဲ့ကြည့်မယ်ဆိုရင်
ကမ္ဘာမြေတစ်ခုလုံးပိုင်ဆိုင်ရတာလဲဘယ်အကျိုးကိုရှိတယ်လဲဘယ်အကျိုးမှမရှိဘူးဘာအကျိုးမှလည်းမရှိဘူးဘယ်သူအတွက်မှလည်းအကျိုးမရှိဘူးကိုယ်အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးမရှိဘူးကိုယ်သေးတော့လဲဘာတန်ဖိုးရှိလဲဘာမှတန်ဖိုးမရှိဘူးဘုံဆန်းလဲကိုယ်အချင်းချင်းပြန်သားလို့ဘုံဆန်းသေးသွားတယ်ဘယ်သူမှအိမ်ပေါ်မှာအမြသနုခေါ်ပြီးတော့အလောင်းကြီးကောင်းကြီးကိုရိစိစိပြီးတော့သိမ်းထားတာမရှိပါမြုပ်လိုက်ပါပဲအဲ့တော့လူတယောက်သေသွားပြီဆိုဘိုလ်ချုပ်မကားလို့ဘိုလ်ချုပ်ရဲ့ဘာကြီးပဲဖြစ်နေနေပေါ့ဗျာခွေးသီးတော့ခွေးတကောင်လောက်တော့မှကလန်ဘေးမှာနော်ဟိုပိုင်ရှင်မဲ့ခွေးတော့ခွေးတကောင်လောက်တော့မှတန်ဖိုးမရှိတဲ့လူဘဝကြီးဘာလုံးမှလဲဘာလုံးမှလဲဒီအရာတွေကကျွန်တော်တို့ကတော့အားလုံးမစင်နဲ့တူရပါတယ်အဲ့တော့ပြောချင်တာရှင်းရှင်းလေးပဲမြန်မာနိုင်ငံထဲမှာမြန်မာနိုင်ငံထဲမှာအတိုင်းပြည်ရေမကောင်းတာကောင်းတာအဲ့ဒါကျွန်တော်ဗာကျွန်တော်မိခင်ကိုကျွန်တော်ပြောရလေကျွန်တော်မိခင်နဲ့ကျွန်တော်ညီကိုတွေကိုကျွန်တော်ဆက်သွယ်ရတဲ့အချိန်မျိုးကကျွန်တော်ပြောတယ်နင်တို့နားရှိတယ်မျက်လုံးရှိတယ်နားစွန့်မျက်စိစွန့်ဟိုနားစွန့်ကြည့်အချိန်နေမကောင်းရင်ထွက်သွားနားမမို့ရင်ငါဆက်သွယ်လုပ်ပေးမယ်ဆိုတော့သူတို့ကမလုံးဒီတိုင်းပဲနေမယ်ဆိုနေလေအဲ့တော့ကျွန်တော်ပြောပြပေးပဲငါလုပ်ပေးမယ်ဆိုတဲ့အချိန်မှာနားထောင်ရင်နားထောင်နားမထောင်ရင်တော့နောက်မှာတော့မခေါ်နဲ့ငါမကူညီဘူးလို့ချင်းချင်းလေးပဲလေလှုပ်ပေးမယ်ငါနေစားမှာငါဆက်သွယ်လှုပ်ပေးမယ်ထွက်သွားမလားဆိုတော့မထွက်ဘူးတဲ့မထွက်ဘူးဆိုနေပေါ့သေပေါ့မျက်စိရှိတယ်နားရှိတယ်စွန့်ဘာဖြစ်လဲဆိုဒီနေရာမှာကိုနေလို့အဆင်မပြေဘူးဆိုလူရကြည့်ရထွက်သွားလိုက်တာအကောင်ဆုံးပဲအန်ဒီရလက်ကင်းနဲ့နားလည်းအေးတယ်အဲ့တော့ကျွန်တော်ကြည့်ရတော့လည်းဒီထဲမှာတစ်ချိန်ကလောက်လာတယ်20နှစ်သုံးနှစ်လုံးလုံးလောက်လာတယ်ဘုထင်မောင်ပြန်သွားတဲ့နောက်ပိုင်းမှာဟာမင်းကဘုထင်မောင်ရဲ့ဟိုထောက်လန်းရေးတို့ဘာလို့ပြောခံရတဲ့ခါမှာကျွန်တော်ဒီအဲ့ဒီခါကျကျွန်တော်ဘာလုပ်လဲဆိုတော့ဒီတိုင်းငါဆက်နေဒီကောင်နေငါအသက်တော်မှာဘာလုပ်တော်မှာလဲကိုချင်းချင်းအသက်ခံတော့အသက်တော်မခံဘူးပေါ့ဟိုငါလမ်းစာရှာမယ်ထွက်မယ်ဆိုထွက်တာလေအမေရိကန်ရောက်အောင်ထွက်လာတယ်လေပြီးတာပဲလေလုံးဝမပတ်သက်တော့ဘူးလေရှင်းရှင်းလေးပဲအဲ့ဒါကျွန်တော်ကကိုတွေ့သမားစာဟိုလက်တွေ့သမားနော်လက်တွေ့သမားဟိုတည်းသူများပြောလို့သူများဟောလို့ကြားရသိတဲ့ကောင်မဟုတ်ကိုလက်တွေ့သမားဘဝသမားနော်အဲ့တော့ကျွန်တော်ပြောချင်တာဟိုစာရေးဆရာဦးမင်းညိုပြောသလိုနိုင်ငံရေးငန်းနဲ့မဆိုင်ဘူးလို့ပြောတဲ့သူတွေကဘာဖြစ်တယ်ညာဖြစ်တယ်ပြောမနေနဲ့ကျွန်တော်လက်တွေ့သမားဦးမင်းညိုဆိုရင်ကျွန်တော်လည်းအသက်ကြီးလည်းနည်းနည်းသုံးနှစ်ပေါ့ဗျာအများဆုံး9နှစ်ပေါ့ဦးမင်းညိုကျွန်တော်ကြည်လာတော့ကျွန်တော်နဲ့တရွယ်တက်လောက်ပဲရှိမှာပါနော်ဟိုအသက်ကြီးလဲတနည်းနည်းနည်းပေါ့ငါးနှစ်ပေါ့ဗျအများဆုံး10နှစ်ပေါ့အများဆုံးနော်ကျွန်တော်ပြောချင်တာတော့ဒီလောက်ပါပဲနိုင်ငံရေးညီမပြည်နိုင်ငံရေးတော့လုံးဝမလုပ်ပါဘူးဘာလို့လဲဆိုမြန်မာတွေကကိုယ်ချင်းချင်းစားတာမြန်မာတွေကကိုအချင်းချင်းမကောက်ကောက်ကြက်တန်းလောက်ကြံတတ်တာမြန်မာတွေပဲလေကြောက်ပါတယ်ဒီလောက်ပဲပြောချင်ပါတယ်အလုံးလဲဝင်ရတော့မယ်ဟိုပဲကျန်တော့တယ်17မိနစ်ပဲကျန်တော့18မိနစ်ပဲကျန်တော့တယ်ဆိုတော့နောက်မှအချိန်ရမှကျွန်တော်ရှင်းပြခြင်းနဲ့ဗျာနော်မလဲဆိုမြန်မာနိုင်ငံရဲ့သမိုင်းကိုပြန်ကြည့်ဟိုးနော်ယထာမင်းခေတ္တကိုအချင်းချင်းတွေလောက်ကြံသားလို့သိနေကြတာအများကြီးမြန်မာနိုင်ငံမင်းမျိုးမင်းဆက်အမင်းွယ်မင်းဆက်တွေကိုကြည့်လိုက်ကိုချင်းချင်းပဲနန်းတွင်းထဲမှာစနေကြတာပဲဘာလို့မှလဲအဲ့တော့ကျွန်တော်ကရှင်းရှင်းလေးပြောမယ်ကျွန်တော်မြန်မာပြည်ထဲမှာမင်းမျိုးမင်းွယ်မင်းဆက်ဖြစ်ခဲ့ရင်တော့မှမင်းအာဏာကိုလည်းမယူဖြစ်နိုင်ရင်တော့တိုင်းသမားမှာမသိပါသာဟိုနှိမ့်ညုံနေလိုက်တော့မယ်လို့ပဲပြောချင်ပါတယ်ဟိုဘယ်လိုပြောမလဲဆိုတော့ဘာမှအတိတ်ပဲမရှိပါဘူးကျွန်တော်အနေနဲ့ကတော့ဒီလောက်ပဲကျွန်တော်ပြောချင်ပါတယ်